ဒီလေသူ့အနေနဲ့သူတို့ဖွံ့ဖြိုးတိုးတက်အောင်လုပ်ခဲ့ကြတာပဲလေလုပ်ခဲ့ကြတာတော့မှန်ပါတယ်ကွာဒါပေမဲ့လုပ်ပုံလုပ်နည်းနဲ့စေတနာမေတ္တာအဲ့ဒါတော့ကွာတယ်ကွာဟုတ်တယ်ဘုရားမှန်တယ်စေတနာမေတ္တာတွေမှာအများကြီးကွာပါတာဘယ်ဆိုရမလို့တိုင်းပြည်တိုးတက်အောင်လုပ်ပေးရဆိုတော့မှန်ပါတယ်ဒါပေမဲ့ရှေ့ဆိုရဆက်ဆက်မှာတနိုင်ငံလုံးအတိုင်းတန်းနဲ့2015ခုနှစ်ထိ34ရာခိုင်နှုန်းပဲရှိစင်ပြီးရတယ်အခု NLD ဆိုရက9နှစ်ပဲလုပ်ရသေးတယ်။တနိုင်ငံလုံးတိုင်းတာနဲ့54ရာခိုင်နှုန်းမီးရနေပြီ။သူတို့နှစ်ပေါင်း50ကျော်လုပ်ခဲ့တာ34ရာခိုင်နှုန်း။အခုအမေစုက9နှစ်ပဲလုပ်ရသေးတယ်။54ရာခိုင်နှုန်းဆိုတော့စဉ်းစားကြည့်လေ။ရာခိုင်နှုန်း20တိုးတက်လာတာ။ဟာဒီပုံစံအတိုင်းဆိုရင်အမေစုတောင်10နှစ်အုပ်ချုပ်ခွင့်ရလိုက်ရင်တိုင်းပြည်လုံးမီးလင်းပြီပေါ့။ဒါဘောကွာအဲ့ဒါကြောင့်မလို့2030မှာတတိုင်းပြည်လုံးရာနှုန်းပြည့်မီလင်းရေးဆိုပြီးကြွေးကြော်နေတာဘောကွာအေးကွာတရက်စစ်မီးသာလုံလောက်လောက်ရမယ်ဆိုရင်နိုင်ငံသားအရင်နှီးမြှုပ်နေမဲ့သူတွေလည်းဝင်လာမယ်တစ်တော်တွေလည်းခုတ်ပြီးရောင်းစားကြရမလို့တော့ဘောကွာခုတ်စရာတစ်တော်လည်းမရှိတော့ပါဘူးဗျာတပြည်လုံးကတောင်ကရုံးနေကြီးပဲโอ้โกเลตุปาร์ตี้อ่ะ2030ทีอซูอ่ะเสร็จลงมั้ยบ่เลยပြောတော့ဖြင့်อานามยูซุอ่ะเนี่ยแหละเบปาร์ตี้อ่ะเนี่ยဇက်ก็บ่ถองท่าราชื่อโหลเลยกัวอ้าหลองอ่ะอานาโลจินโลเล่นนี่จ่าราจีเวเอ้ดาเมตะคู่รอชื่อไอ้ยะลาเดอานาโกโจ้ด้วยต้มเมปาร์ตี้ล่ะปีดูลูทุอโจ้ด้วยต้มเมปาร์ตี้ล่ะสุดาတော့กัวดีပြည်သူလူထုကယုံကြည်လို့ဆန္ဒမဲပေးပြီးတိတ်ကရှိရှိတက်လာတဲ့အစိုးရပဲကွာပြည်သူလူထုကဆက်လက်ထောက်ခံနေလို့ကတော့2030မကောင်း2040ဖြစ်ဆက်လို့ရမှာပဲလေမင်းကလေအမလေးဟဲ့ဖြည်းဖြည်းပြောလဲရပါတယ်နင်တို့အစိုးရလက်ထက်ရောက်ပါလေဥပဒေရခုတစ်မျိုးတော့ကြတစ်မျိုးနဲ့ဘသူ့ကိုဖိတ်ခေါ်အောင်မဟုတ်မသိအဲ့နေလုံးဝမှားသွားပြီဥပဒေရအခုတစ်မျိုးတော့ကြတစ်မျိုးမဟုတ်ဘူးအရင်အစိုးရလက်ထက်ကလည်းဒီဥပဒေပဲအခုအစိုးရလက်ထက်မှာလည်းဒီဥပဒေပဲဥပဒေနဲ့အညီဆိုလို့ရတာဘယ်မထွေးမှဖေခေါ်စရာမလို့ဘာကွာသွားလဲဆိုတော့အရင်အစိုးရလက်ထက်တုန်းကတော့ဒီဥပဒေကိုတရေကျိုးလို့အတိုးလျှော့လုပ်လို့ရအပေးအယူနေဒီအစိုးရလက်ထက်မှာမရအထောက်အကျေမနဲ့ဖြစ်နေကြတာဒါပဲအေးငါတို့စီးပွားရေးသမားတွေကတော့ငွေပေးပြီးကိုလှုပ်ချင်အောင်လှုပ်လို့ရတဲ့ခက်ကိုပဲကြိုက်တယ်ရှင်းရှင်းပဲပြောမယ်ဟာနင်တို့အစိုးရလက်ထက်ရောက်မှလေဘယ်သူမှအဆင်ပြေမနေဘူးမယုံလို့ရှိရင်အငငယ်မတို့ဝန်ထမ်းတွေကိုလည်းမေးစီအောင်အဆင်ပြေနေရလားလို့အရင်ကလိုခိုးလို့လည်းမရခိုးလို့လည်းမရတော့ဝန်ထမ်းတွေဘတ်ဂျက်တော့ထိရပေါ့ဒါပေမဲ့တိတ်လည်းမလုပ်ရဘူးတော်ကြတယောက်ယောက်ကခြုံတုံးလုပ်လိုက်လို့အဂရီနဲ့ညီပြီးကားသွားမှလည်းကြောက်ရသည်ဒီမိုကရေစီရဲ့အနှစ်ရသာဆိုတာအဲ့ဒါပဲကိုမိုးထားလို့ရင်ကြောက်အောင်မှာပဲငါတို့နေဘက်ကဝန်ထမ်းတွေဆိုရင်လေဒီအစိုးရကိုသဘောကျလုံအောင်ကြည့်လို့ဘာမှမတက်ပဲအသွင်ပြောင်းပြီးရောက်လာတဲ့ကောင်တွေဟိန်းလားဟောက်လားကိုမခံရတော့လို့တဲ့ကဲဒီတိုင်းပြည်ရဲ့ပြဿနာအဲ့ဒါပဲဌာနတိုင်းဌာနတိုင်းမှာလူမှန်နေရမှမဖြစ်တာနေရာတကကနန်းတော်သွားပြီးကန့်လန့်တိုက်နေရတယ်သူတို့အကိုကြီးကလည်းဗျာဘာဖြစ်လို့ negative တည်းကြီးပဲပြောနေတာလဲဖျောက် negative ပါကွာ negative မှာ negative တည်းမင်းကဒုက္ခဂလိတ်အမေရိကအကျေးအဲအကျေးအကျေးဒေါ်နေထွင်းပြောတာဒေါ်နေထွင်းဒေါ်တွင်းစိတ်နေဟာဒီမှာမလုပ်ချင်လို့လှုပ်ပေးထားတာပါနော်အဲ့ဒီလောက်လဲမန်တက်မနေကြပါနဲ့အစင်လာမှမလုပ်ရတာဘာမှမရှိဘူးမလုပ်ချင်လို့ကြည်နေတာကျောင်းစီရအမြင်နဲ့ပြောရရင်အဲ့ဒါလူမိုက်စကားပဲထမင်းစားပြီးကြက်ပြည့်တဲ့လူမှန်ရင်မလုပ်သင့်မလုပ်ထိုက်တာမလုပ်ဘူးမလုပ်သင့်မလုပ်ထိုက်တာတွေကိုလှုပ်ခဲလို့လဲလက်နက်ကင်ဖွဲ့စည်းတွေပူပူတိုးပြီးတော့ကဘာမှာပြည်တွင်းစစ်နှစ်အကြာဆုံးဖြစ်ခဲ့တာနှစ်ပေါင်း60ကျော်လာပြီအခုချိန်ကြီးငင်းချမ်းမရသေးဘူးအဲ့ဒါဘာပြောမလဲငင်းချမ်းရပြောလို့သာလွယ်တာတိုင်းရင်သား135မျိုးနဲ့သဘောတူညီချက်ရဖို့ဆိုတာလွယ်တဲ့ကိစ္စတော့မဟုတ်ဘူးဒီကြားထဲမှာကန့်လန့်တိုက်နေတဲ့သူတွေရှိသလိုနောက်ကွယ်ကချိုးကင်ထားတဲ့လက်မဲကြီးရလည်းရှိတယ်ရင်ရည်ရမရသေးဘူးဆိုပေမဲ့လေအရင်အထက်ဆိုင်တော့တော်နှိစက်လာပါပြီ။စ
ဆွေးနွေးပွဲတွေရဆိုင်လူကြီးအခြေအနေကနေအခုဆိုလို့ရှိရင်ဘုံသဘောတူညီချက်တွေတော့ရထားပြီပဲကိုထွေးကိုထွေးတို့မဲယုံနေဝင်းပြင်ထုတ်ပေးရတော့မယ်ဆိုအဲ့လိုတော့ကြားတာပဲကောင်းတာပေါ့ဒါမှလည်းကိုကြိုက်တဲ့ပါတီကိုမဲပေးလို့ရတာပေါ့ဒါနဲ့မင်းတို့လင်မယားနှစ်ယောက်ကဘယ်ပါတီကိုမဲထည့်ဖို့စဉ်းစားထားလဲအော်မေးနေရသေးတယ်ကျမတို့ကတော့လူတကူအကြိုက်တဲ့မျိုးတော့ရှိကြမှာပဲတကယ်ရေးကြည့်တာကတော့နိုင်ငံသားသားလွမ်းမိုးတဲ့ပါတီကိုမဲမပေးမိဘူးပဲကိုလေဟိုနိုင်ငံသားဆိုတာတာကောလေးကိုပြောတာလားအကုန်လုံးကိုပြောတာကွာဒါမှအချုပ်ချာအာဏာတည်တံ့ခိုင်နေမှာဟာအဲ့ဒီစကလုံးကိုနှကြားပြက်ကနေကြားပြီကွာမင်းတို့ဟာတဆိတ်ရှိနိုင်ငံသားနိုင်ငံသားနဲ့နိုင်ငံသားတော့အကြောင်းပြပြီးအိမ်ကျေလုံးချင်နေကြတာဟုတ်တယ်နိုင်ငံခေါင်းဆောင်တယောက်လုံးတော့မယ်ဆိုရင်အမြင်ကျေဖို့လိုတယ်လူစင်မီဖို့လည်းလိုတယ်ဒါမှလည်း ICJ တရားရုံးလို့နေရာမျိုးမှာသွားပြီးတော့တန်းတူရည်တူစကားပြောနိုင်မှာသူများနဲ့လုံးလူတောက်တူမရှင်နိုင်လို့ကတော့ငါသားဖဲ့ပြီမယ်ငါသားဖဲ့ပြီမယ်ဆိုပြီးတော့ကိုတိုင်းပြီပဲဖြည်းဖြည်းချင်းပဲ့ပါသွားမှာဒီခေတ်ကလေလက်နဲ့အာကိုနဲ့စစ်တိုက်ပြီးနေချဲ့တဲ့ခေတ်မဟုတ်တော့ဘူးစီးပွားရေးနဲ့နေချဲ့တဲ့ဤပညာမီဒီယာခေတ်ဖြစ်နေပြီထော်ပါပြီဒီတစ်ခါတော့ NLD ကိုလုံးဝမဲမထဲတော့ဘူးသူတို့လက်ထက်ရောက်မှစီးပွားရှာလို့မကောင်းတာတော့ဘလို့မှငင်းလို့မရတဲ့အချက်ပဲကပါလာတကယ်တမ်းကြတော့လူချင်းရင်းနှီးရင်ပေးလို့ကမ်းလို့ရရင်အစင်ပြေတာကိုစီးပွားရေးကောင်းတယ်လို့ထင်နေကြတာပလင်းတူဘူးစို့တပိုးသေးသမားတွေကနီးမှန်လမ်းမှန်သွားနေတဲ့အစိုးရပေါ့ဒီလိုမြင်ကြတာတော့စမ်းမအောင်လေဘာပဲဖြစ်ဖြစ်ငါတော့စီးပွားရေးသမားတွေအပေါ်မှာဒီအစိုးရတာဝန်မကျေဘူးလို့ခံစားရတယ်အစိုးရနဲ့ကောင်းဆိုတာတော့တွန်တွဲနေမှာနော်သူတို့ရဲ့လုပ်ပိုင်ခွင့်ဒီထဲမှာအကန့်အသတ်တွေရှိနေမှာတော့ဘလို့လို့အပြည့်ကတာဝန်ကျေနိုင်တော့မှာလဲဟမ်အနေဒီမှာလွဲတာလည်းရှိမယ်အစဲခံရတာလည်းရှိမယ်စကားကြော်တာလည်းရှိမယ်တာဝန်မကျေပြွန်တာလည်းရှိမယ်အရေးကြီးတာအမားရဲ့နောက်ွယ်မှာရိုးသားဖို့ပဲလိုတယ်ငါတော့ NLD ပဲ NLD ပဲမဲထင်မယ်စေရင်ကောင်းလို့ကောင်းပြီးတော့ဟောက်တောင်ကြောက်နေရတဲ့ခက်ကိုပြန်မသွားခြင်းဝင်းကြီးချုပ်မရင်အဲ့ဒီဝင်းကြီးချုပ်ကိုတရားစွဲလို့ရတဲ့ခက်မှာပဲနေမယ်ဟုတ်တယ်ကျဆူပြီးခက်ကိုတော့ပြန်မရောက်ကျင်တော့ဘူးညီမလေးကဝန်ထမ်းဆိုတော့ဘသူ့ဘာပြောပြောကိုနေစားချောင်းပဲပါတီကိုပဲမဲပေးရမှာပဲရှုပ်ပါတယ်ဘာမဲမှပေးမနေတော့ကိုထမင်းကိုစားပြီးအေးစေးလေးပဲနေတော့မယ် right မမောင်လေးမှန်တယ်ဟာဖဲ့အောင်ငဲကောင်အဲ့ဒါဆိုရင်တော့မင်းတို့ဆင်တဲ့ဂွင်နဲ့ဝင်သွားပြီရွေးကောက်ပွဲမှာငါတို့ NLD ကမျှမျှတတရှင်ပြိုင်နေရတယ်လို့များမင်းထင်နေလား No ဟဲ့အောင်မဟုတ်ဘူး25ရာခိုင်နှုန်းအစိတ်သားအကြောပေးပြီးပြိုင်နေရတာရွေးကောက်ပွဲမှာမင်း50ရာခိုင်နှုန်းကျော်မရတာနဲ့အာနာရှင်ကညွန်ပေါင်းလို့တော့မှာကွာညွန်ပေါင်းဖြစ်တာနဲ့တမရနေအောင်အာနာရှင်ကတက်မှာမင်းနားလဲလားဓမ္မမင်းတို့ No Vote သမားတွေတည်ထားဖို့ကအခုလာမဲ့ရွေးကောက်ပွဲကလူလူကြီးအနိုင်ကျင့်နှိပ်စက်တဲ့အာဏာရှင်နဲ့နေမလားလူလိုလူလိုဆက်ဆံတဲ့အစိုးရနဲ့နေမလားဆိုတာကိုအဆုံးဖြတ်ပေးမယ်ရွေးကောက်ပွဲကိုယ့်ရဲ့ရွေးချယ်မှုကကိုနေရမယ့်ဘဝပဲနော်အေးမင်းလည်း No Vote ပဲလုပ်မနေနဲ့အာဏာရှင်ဆိုတာတစ်ခါလိုက်25နှစ်ကြာတယ်ကွာနားလည်လားကျွန်တော် NLD ကိုမဲထည့်မယ်ဆိုပေမဲ့ကျွန်တော်မိမကတော့သူ့တိုင်းသားပါတီကိုပဲမဲထည့်မယ်တဲ့အဲ့ဒါမှသူတို့မျှော်လင့်နေတဲ့ Federal ပြည်ထောင်စုကိုမျှော်လင့်ခွင့်ရှိမှာတဲ့ဟာကိုငယ်အဲ့ဒါဆိုရင်တော့ဟဲ့အောင်ငါအခုပြောမဲ့စကားကိုမင်းမိမကိုတည်တည်ချာချာပြန်ပြောပြလိုက်ပါကွာနော်တိုင်းသားတွေလူကျင်တဲ့ Federal ကိုတွားကျင်တဲ့ဆိုရင်အမေစုဦးဆောင်တဲ့ NLD ကိုပဲမဲပေးပါလို့နော်တိုင်းသားတွေရဲ့ခံစားချက်နဲ့တိုင်းသားတွေရဲ့အကျိုးကိုခံစားနားလည်ပေးနိုင်တာအမေစုတယောက်ပဲရှိတယ်
ဘာလို့လဲဆိုတော့ NLD အာနာမရခင်ကတည်းကအမေစုဟာဖယ်ရယ်ပြည်တော်စုကိုတိဆောက်မယ်လို့ကြွေးကြော်ထားပြီးသားဒါကြောင့်မလို့အတွေးခေါ်တွေဘေးမချော်စေနဲ့လို့မိမိမောင်တေးချာပြောပြလိုက်ဟုတ်ကဲ့ဟေးစကြီးကိုမဲဆွဲနေတာပါလားကျမကတော့ဘလောက်ဆွဲဆွဲ no ပဲအေးပါငါလည်းဇုံလုံးကန်းနေတဲ့သူတွေတရားပြမနေပါဘူးလောကကြီးမှာခိုးစားသူနဲ့ရိုးသားသူကိုခွဲခွဲခြားခြားသိရင်ကိုပဲမှန်မှန်ကန်ကန်မဲထည့်လို့ရနေပါပြီ။အဲ့ဒီတော့ပတ်စံနဲ့အခွင့်အရေးကိုပဲမျောကိုပြီးရက်တီမလား။နှလုံးသားတွေကစံထားနဲ့ရင်ထဲကမြစ်တာကိုအရင်ခံပြီးရက်တီမလားဆိုတာတော့ဒီလိုတွေကိုယ့်အကိုစဉ်းစားဆုံးဖြတ်ကြပါကွာ။မင်းတို့ဘာပဲပြောနေလဲမလွဲတာလို့ဆက်ပြီးစင်းရဲနေအောင်မယ်ဆိုရင်တော့မငါတော့ရိုးသားတဲ့ပြည်သူကောင်းဆောင်အမေစုရဲ့အစိမ်းအောက်မှာပဲနေမယ်အဲ့ဒါငါခံယူချက်ပဲစကားများနေကြလို့အဖေစိတ်မကောင်းဖြစ်သွားတာနဲ့တူတယမမစင်နာပြနေတဲ့လူတွေဘာဖြစ်လို့တန်းတန်းပြတ်တက်တာလဲ။သူတို့လည်းထမင်းရပြည့်ရတာပုံမှန်လေး။တန်းတော့ရတယ်နော်။ငါမီးလေးတို့ဘာတွေကြည့်နေကြတာလဲ။မောင်လေးက88အထိမ်းမှတ်ခန္ဓာကိုဘာလို့ကျင်းမရတာလဲဆိုပြီးမေးနေလို့88သမိုင်းကြောင်ရှင်းပြနေရပါပို့ပို့ဇမီကတော့88ကိုမမီလိုက်ပေမဲ့ဖေဖေခဏခဏပြောပြထားလို့နားယူဝါပြီးသားလေထိုင်မှလုပ်တယ်ဆိုတာရင်းနေအသေးသေးအသေးသေးအသားလေးကအလုံးမ
me phyaw pye nai swa mi shi lo jin ba ja da su ma lo kwe aku mi le do le a phwa song lo wa de na ne pye le thai ma twa ka mo gu do le lo pi a mya tan pe wi bo a phu si yaw la ja da mo la ဟုတ်ပါတယ်ဖို့ဖို့ဒါနဲ့ဒီကောင်မင်းလေးကိုစိုက်ပြီးမှဖို့ဖို့ကဆုံးသွားတာဆိုတော့ဒီကောင်မင်းလေးကလည်းငါးနှစ်ကျော်လောက်ရှိပြီပေါ့နော်ဒါဆိုတားတက်တက်နည်းနည်းပဲငင်တာပေါ့နော်ဒါပေါ့မောင်လေး